ချင်းပြည်နယ်ထန်တလန်မြို့ကိုကာကွယ်ရေးအဖွဲ့တွေတိုက်ရောက်စီးနင်းပြီးနောက်မှာစစ်ကောင်စီကမြို့ကိုပြန်လည်စိုးမှုဖို့လေကြောင်းကနေနေစဉ်တိုက်ခိုက်နေတယ်လို့သိရပါတယ်။ဖေဖော်ဝါရီလဆန်းမိုင်ကချင်းနေတာကာကွယ်ရေးပူးပေါင်းအဖွဲ့တွေကမြို့လေကောင်စီပြီးဘန်ကကင်းစခန်းနဲ့မြို့မရဲစခန်းကိုစီးနင်းတိုက်ခိုက်ခဲ့တာဖြစ်ပါတယ်။အဲဒီနောက်ဖေဖော်ဝါရီ၁၀ရက်နေ့ကစပြီးစစ်ကောင်စ